နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းဧပြီလ23ရက်အသက်ရှင်စေသောရည်ငါ၏လူတို့သည်အသက်ဆိုင်းရည်တွင်တည်ဟုသောငါကိုစွန့်ပယ်၍ရည်မလုံးပဲ့ပြတ်သောရည်ချင်းတို့ကိုတူးသောအဖြစ်လူစရိတ်နှစ်ပါးကိုပြုကြပြီယေရမိအခန်းကြီး2အငယ်23ခရိယံ၏တက်တာတွင်6သိချင်းဂါထာကျိန်စာမိသည့်အခါများမရှိသင့်ပါဖျားသခင်ကယုံကြည်သူတဦးရဲ့တက်တာတွင်စမ်းရည်တွင်တွင်ကဲ့သို့သူဖြစ်ပေးမည်ဟုပြောခဲ့ပါသည်အဝိစိတ်တွင်များသည်အေးမြ၍လက်ဆက်ပြီးမိကြီး၏နည်းသောနေရာထဲမှအဆက်မပြတ်ရည်များကိုပလုံစီအောင်ထောက်ပံ့ပေးသောနေရာဖြစ်၍ရည်ငတ်ချင်းကိုပြည့်စေပြီးအမြဲကျေနပ်မှုကိုပေးပါသည်ဤဒီမှာတန်ရှင်သောဝိညာဉ်တော်ကင်းဝတ်တော်မူသောသူတဦး၏ဝိညာဉ်ရည်ရလန်းဆန်းမှုကိုပုံဖော်ထားသောပုံတပုံဖြစ်သည်သူတို့ခရိယံတက်တာတွင်6တွေ့သောကျင်းစာကိုတွေ့ကြုံခံစားနေရသည်ဟုလူများပြောဆိုတံကိုတင် जा ပို့ပါသလားသူတို့ဘာကိုပြောဆိုကြပါသနည်းသူတို့ကကိုရော၌ရေကုန်ခန်းသွားပြီးတွေ့ချောက်သွားပြီဟုပြောဆိုနေကြပါသလားတင့်အထဲတွင်တည်ရှိသောအသက်ဆိုင်ရည်တွင်သည်လက်တပြည့်ရော့ကျသွားသည်ဟုတင်ဤစိတ်နှလုံးထဲတွင်မိသည့်အခါများမတွေးထင်သင့်ပါဝိညာဉ်ကြီးရလန်းဆန်းမှု၏ရင်းမြစ်ကိုကြိုးစားရှာဖွေရန်တင်ဒီနိုင်ငံအနှံ့ပြေးလွှားရန်မလိုပါမြေလာခံများအပန်းဖြေခရီးများနှင့်စာအုပ်များသည်တင့်အားခွန်အားပေးမှုကိုယူဆောင်ပေးနိုင်ပါသည်သို့သောတင်ဒီခရီးရန်တယောက်ဖြစ်နေလျှင်အသက်ဆိုင်ရည်၏ရင်းမြစ်သည်တင်၏အတွင်း၌ရှိနေပြီးသားဖြစ်သည်တင်ဒီအသက်ဆိုင်ရည်ကိုရင်မထိန်နိုင်တော်လိုလှုပ်ရည်တွင်နှင့်လဲလှယ်ထားခဲ့မိပြီလားအဘယ်ကြောင့်ကျိုးပဲ့သောရေတိုင်းကြီးတစ်လုံးအတွက်အဝေးစီတွင်နှင့်တင်လဲလှယ်ရပါမည်နည်းအဝေးစီတွင်များသည်မခန်းချောက်သွားပါခွဲတတ်သောရေတွင်များကခန်းချောက်သွားနိုင်ပါသည်တင်သည်ယခုလက်ရှိအချိန်တွင်ဝိငင်ရေခန်းချောက်မှုကိုတင်တွေ့ကြုံနေရပါကတင်သည်လိုလိုသောအရင်းမြစ်များမှတင်အားလန်းဆန်းစင်ပြီးဝိငင်ရေအရင်းမြစ်ကိုကြိုးစားရှာဖွေသောကြောင့်ဖြစ်ပြီးသူအရင်းမြစ်များသည်တင့်အားအချိန်တိုင်းတွင်ကြာရှုံးစေမည့်အရာများဖြစ်သည်ယေရှုသည်တင့်အားရေငတ်တော်သူရှိလျှင်ငါထံသို့လာ၍တောက်လော့ယောဟန်အခန်းကြီး9အငယ်39ဟုသူ၏ဖိကြချက်ကိုထက်လောင်း၍မိကြခဲ့သည်ယေရှုသည်သာပံ့ပိုးပေးနိုင်သောအသက်ဆိုင်ရည်ဖြင့်တင့်အားလန်းဆန်းသွားစေခဲ့ပြီလား